ဆက်လက်ပြီးသတင်းဆောင်မတွေကိုရှုစားကြရအောင်ပါရှင်။ ရန်ကုန်တိုင်းစစ်ထနာချုပ်ပိုင်ကြက်မွေးမြူရီချမ်းတချမ်းမှာဖေဖော်ဝါရီလဇန်ကလေးကကြက်ကောင်ကြီးအဆုလိုက်ပြုံလိုက်သေဆုံးပြီးတော့ကြက်ငှက်တုတ်ကွေးရောဂါပိုးတွေ့ရှိတဲ့အတွက်မရန်ကုန်မြို့နယ်နဲ့နီးထွိုင်မှာကြက်ဘဲတွေမရောမှုဆိုပြီးတော့အာဏာပိုင်ကတားမြစ်ထားပါတယ်။ဖေဖော်ဝါရီလတွင်မြန်မာနိုင်ငံမှာအေအမျိုးအစားH1N1ဝက်တုတ်ကွေးရောဂါပိုးရှိသူ၁၀ယောက်ကျော်ကိုစစ်
HBAI လို့ခေါ်တဲ့အပြင်းစားကြက်ငှက်တုပ်ကွေးယောဂတမျိုးဖြစ်ပွားနေကြောင်းတွေ့ရှိခဲ့ရတဲ့အတွက်အဲ့ဒီကြက်ချံနဲ့3ကီလိုမီတာအတွင်းမှာရှိတဲ့ဈေးကုန်တိုင်းနဲ့စားတောက်ဆိုင်တွေမှာကြက်ဥကြက်သားမရောဘူးသတင်းသုံးပတ်ယာယီတားမြစ်ထားကြောင်းမွေးမြူရေးဦးစီးဌာနကသတင်းထုတ်ပြန်ပါတယ်။မရန်ကုန်းမြို့နယ်နဲ့မြောက်ဥကလာပါမြို့နယ်တွေအတွင်းဈေးတွေမှာကြက်သားကြက်ဥဘဲသားဘဲဥတွေဖ
ကျန်းခဲ့တုတ်ခွေယောဂပိုးပြန့်နှံ့မှာကိုစိုးရိမ်နေကြောင်းရန်ကုန်မြို့ကနေကဆိုပါတယ်။ ကျန်းခဲ့တုတ်ခွေယောဂစတင်ဖြစ်ပွားခဲ့တဲ့မြန်ကုန်မြို့နယ်9ရပ်ကွယ်ဆွေတော်မြတ်ဇေဒီအနီးမှာရှိတဲ့ကြက်ချံဟာဗိုလ်ချုပ်မှုကြီးတန်းရွှေနေအိမ်နဲ့တခြားစစ်ဗိုလ်ချုပ်ကြီးတွေရဲ့နေအိမ်တွေကိုလုံခြုံရေးယူပေးရတဲ့စစ်တပ်ပိုင်ကြက်ချံဖြစ်ပြီးအဲ့ဒီချံမှာဖေဖော်ဝါရီလ1ရက်နေ့ကကြက်တွေရာနဲ့ချီပြီးတည်ဆုံခဲ့တာဟာကျန်းခဲ့တုတ်ခွေယောဂပိုးကြောင့်ဖြစ
ကျောက်ဆင်းသွားတဲ့အတွက်စင်းရဲနန်းပါးသူတွေကြက်သားကိုပုံမှန်စားသုံးနေကြတာကိုတွေ့ရပါတယ်။ရောင်းနာပဲဒါမှမဖြစ်ပါဘူးလက်ကကြက်တွေတို့လိုစားနာ။ရန်ကုန်တိုင်းအတွင်းတခြားမြို့နယ်တွေမှာလည်းကျဲဥကြက်သားတွေကိုပုံမှန်ရောင်းချနေကြပြီးအကင်းဆိုင်ကြက်သားတုတ်ဆိုင်တွေလည်းပုံမှန်အတိုင်းရောင်းချခွင့်ပြုထားတာကိုတွေ့ရပါတယ်။ မြို့နယ်တွေမှာရှိတဲ့ကြက်မွေးမြူရေးခြံတွေကိုဒရီပေးစာတွေပြေပို့ခဲ့ပေမဲ့ကြက်ငှက်တုပ်ကိုရောဂါနဲ့ပတ်သက်ပြီးလူမှုကိုတော့ကြကြပြတ်ပြတ်ပညာပေးခြင်းမရှိသေးကြောင်းကြက်မွေးမြူရေးလုပ်ငန်းရှင်တူကပြောပါတယ်။ဘာမှမရှိဘူး။ဦးဇေယပရမတော်ကအဲ့မှာမရန်ကုန်းမှာရှစ်မိုင်မှာအဲ့လိုအော်တယ်ဘာညာလဲဆိုတော့ပရမဒီမှာတော့မှတန့်သွားတာဘလူမှမကောင်းပါဘူး။နောက်မှာဘာမှအတံမကြတော့မှာ။
ဒီနေ့ကတော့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 
2006 ကနေ2008ခုနှစ်အတွင်း3ကြိမ်ဖြစ်ပွားခဲ့ကြောင်း2008ခုနှစ်ရှမ်းပြည်နယ်မှာလူတဦးကြက်ငှက်တုပ်ကွေးရောဂါကူးစက်ခံခဲ့ရပေမဲ့တေဆုံးခြင်းမရှိခဲ့ကြောင်းအစိုးရကတရားဝင်သတင်းထုတ်ပြန်ခဲ့ပါတယ် The Voice of Americaမီတာစနစ်နဲ့ပြေးဆွဲခြင်းမရှိတဲ့တက္ကစီကားတွေကိုရင်စည်းကမ်းထိန်းသိမ်းရေးကဒဏ်ငွေတွေရိုက်ပြီးကားမောင်းလိုင်စင်တွေရုတ်သိမ်းနေတဲ့အတွက်တက္ကစီကားမောင်းသမားတွေအခက်အခဲတွေနဲ့ကြုံတွေ့နေရတဲ့အကြောင်းရန်ကုန်မြို့ကန်တွေနဲ့တက္ကစီမောင်းသမားတွေကပြောပါရယ်မြန်မာနိုင်ငံစီးပွားရေးကျဆင်းချိန်မှာအခုလိုတင်းတင်းကြပ်ကြပ်အေးအေးယူအပြစ်ပေးနေတာတွေကြောင့်တက္ကစီမောင်းသမားတွေပို့ပြီးဒုက္ခရောက်နေရတာလို့လည်းဆိုပါရယ်ကိုကျော်ကျော်သိန်းကဆက်ပြီးတင်ပြပေးပါလိမ့်မယ်ရှင်ဇန်နဝါရီလ7ရက်နေ့ကစပြီးမီတာစနစ်နဲ့မပြေးဆွဲတဲ့ City Taxi ရင်ပေါင်း120ကျော်ကိုအေးအေးယူဖမ်းဆီးခဲ့ပါတယ်။အခုအချိန်ထိဆက်ပြီးတော့ဖမ်းဆီးနေတာကြောင့်ရင်ပေါင်းတွေအနေနဲ့အခက်အခဲတွေ့ကြုံနေကြရပါတယ်။ကျွန်တော်မီတာမဖွင့်တော့သူတို့မိသွားပြီ။ဒါတော့ဖမ်းတယ်။ဖမ်းတော့ဗာလဲဆိုတော့နိုင်ငံတော်သတ်မှတ်ထားတာကဘန်ကွေကတောင်းတထောင်500မီတာနဲ့မဆွဲတဲ့ City Taxi ရင်တွေကိုအဆင့်3ဆင့်ထားအေးအေးယူသွားမှာဖြစ်ပြီးပထမအချိန်အနေနဲ့ဒဏ်ငွေကျပ်11,500နဲ့လိုင်စင်တလပိတ်သိမ်းမှာဖြစ်ကြောင်းဒုတိယကြိမ်စစ်ဆေးတွေ့ရှိပါကဒံငွေကျပ်31,500နဲ့လိုင်စင်3လပိတ်မှာဖြစ်ပြီးတတိယကြိမ်မှာတော့အငှားရင်ပြေးဆွဲခွင့်ပိတ်မှာဖြစ်တယ်လို့ရင်းစီကန်ထင်းသိမ်းရေးနဲ့ City Taxi ကြီးကြပ်ရေးကော်မတီကကြေညာချက်ထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာစီးပွားရေးကျဆင်းနေတဲ့အတွက်တက္ကစီလုပ်ငန်းတွေလည်းအလုံးမဖြစ်ကြောင်းအုံနာကတစ်နေ့1000ခွဲပေးနိုင်ဖို့အတွက်မနှဲရှာနေရတယ်လို့ရင်ပေါင်းတူကဆိုပါတယ်အခုကကြီးကျွန်တော်တို့ဒီတက္ကစီအားလုံးဒီကနေ့
แท็กซี่တွေမှာမီတာမဖြစ်မနေတက်ရမယ်လို့အမိန့်ထုတ်ထားတဲ့အတွက်မဖြစ်မနေတက်ထားကြပါမိမယ်အများစုကတော့မီတာနဲ့မပြေပဲရင်မောင်းတဲ့ခီးတွေညှိနှိုင်းစည်းနဲ့ပြေးဆွဲနေကြရတယ်လို့လည်းဆိုပါတယ်တမန်ကတော့တော့ဒီထက်ကြနှစ်ထောင်လောက်ပြေတယ်အဲ့ဒါအပါတော့ပြောတယ်မီတာနဲ့စီးမှာအဲ့ဒါမှကြောက်တယ်မစီးရတော့အဲ့ဒီဘာလို့လဲစီးဒီတက်ဆီကြီးကြရေးကော်မတီကမီတာနဲ့ပြေးဆွဲရမယ်နှုံထားတွေ
ကျန်ကုန်မှာစီးတီးတက္ကစီရှင်ပေါင်း2500ကျန်ရှိပြီးအများစုကတော့စပေါ်တင်နေအတွက်ပေးပြီးတော့9000မောင်းနေနေကြတာပါကျန်ပိုင်းရှင်တွေကိုလည်းရှင်မောင်းဝင်နှစ်စာကျိုးပြီးတော့ပေးသွင်းဖို့ဤရင်းခွန်ဦးစီးဌာနကတက္ကစီရှင်ပိုင်းရှင်တွေကိုကြောင်းကြားလိုက်တဲ့အတွက်လက်ရှိအုံနာကြီးနဲ့တောင်ရှင်မောင်းတွေအတွက်ခက်ခဲရှိနေချိန်မှာ အုံနာကြီးတိုးကောက်ဖို့လည်းအစီအမံပြေလာကြောင်းအခက်အခဲကြီးတစ်ခုဖြစ်နေရတယ်လို့ပြောဆိုနေကြကြောင်းပါခင်ဗျာမြန်မာဆစ်ဆွေကဒီနှစ်တည်းမှာရွေးကောက်ပွဲကျင်းပမယ်လို့ကြေညာထားပေမဲ့တိုင်းသာလက်နက်ကင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ SSC အဖွဲ့ကတော့လက်နက်ကင်တိုက်ပွဲကိုပဲဆက်ပြီးတော့ဆင်နွှဲသွားမယ်လို့ဖေဗူလာ9ရက်နေ့ကကြေညာထားတဲ့ရှမ်းပြည်အမျိုးသားနေ့မှာခိုင်မာပြောဆိုလိုက်ပါတယ် ထိုင်းနိုင်ငံနဲ့တိတ်မဝေးတဲ့SSC ရှမ်းပြည်တပ်မတော်ဌာနချုပ်ရွိုက်တိုင်းလမ်းမှာSSC တပ်ဖွဲ့ဝင်တွေရဲ့63ကြိမ်မြောက်ရှမ်းပြည်အမျိုးသားနေ့ကိုကျင်းပခဲ့ကြပါတယ်။ရှမ်းလက်နက်ကင်တပ်ဖွဲ့ဝင်တထောင်လောက်စစ်ကြောင်းတွေခွဲပြီးအခမ်းအနားမှာခြိတိုက်ခဲ့ကြတာပါ။SSC ရန်ကိုလို့တဲ့ဟောက်တောင်ဆာမခီကန်ဖောင်းလောင်းကန်ကျွန်တော်တို့ညီညီညွတ်ညွတ်ရှမ်းပြည်ပြန်ရအောင်တိုက်ကြမယ်လို့အခမ်းအနားမှာသူကပြောသွားတာပါ။ဒီလို SSC ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီးရွတ်စစ်ပြောဆိုလိုက်တဲ့အချိန်ဟာတိုင်းရင်းသားလက်နက်ကင်အဖွဲ့တွေနဲ့မြန်မာစစ်အစိုးရကြားတင်းမာမှုတွေပိုပြီးကြီးထွားလာနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့အချိန်ဖြစ်သလိုအပြစ်ခတ်ရက်စဲထားတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေကို နေချောင်းတက်အဖြစ်ပြောင်းလဲဖို့မြမစစ်အစိုးရကဖိအားပေးနေတဲ့အချိန်နဲ့လည်းတိုက်ဆိုင်နေတာပါ SSC တောင်ပိုင်းဟာစစ်အစိုးရရဲ့အပြစ်ခတ်ရက်စဲထားတဲ့အဖွဲ့တစ်ဖွဲ့မဟုတ်တဲ့အတွက်မြမစစ်အစိုးရဘက်ကနေချောင်းဆောင်တက်အဖြစ်ပြောင်းလဲဖို့ကန့်လန့်ထားတဲ့အထဲမှာမပါပါဘူး။မြမစစ်အစိုးရကတော့တထောင်960ခုနှစ်နောက်ပိုင်းမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့16ဖွဲ့နဲ့အပြစ်ခတ်ရက်စဲထားပြီးရင်းချမ်းရေးသဘောတူညီချက်တွေချမှတ်ထားတယ်လို့ပြောဆိုပါတယ်။ ဒီလက်နက်ကင်အဖွဲ့တွေအားလုံးကိုနေချောင်းဆောင်တက်အဖြစ်ပြောင်းလဲဖို့တိုက်တွန်းနေပေမဲ့လက်နက်ကင်အဖွဲ့အားလုံးကတော့နေချောင်းဆောင်တက်အဖြစ်ပြောင်းလဲဖို့သဘောမတူသေးပါဘူး။2010ခုနှစ်မှာမြန်မာစစ်အစိုးရကရွေးကောက်ပွဲကျင်းပမယ်လို့ကြေညာထားပေမဲ့စစ်အစိုးရရဲ့နိုင်ငံရေးအပြောင်းလဲတွေကတိုင်းရင်းသားတွေရဲ့ဒဏ်သူအခွင့်အရေးတွေကိုအာမခံနိုင်မှာမဟုတ်ဘူးလို့ SSC အဖွဲ့ကယုံကြည်တဲ့အတွက်အခုလိုလက်နက်ကင်လမ်းစဉ်ကိုမစွန့်လွတ်တာလို့လေ့လာသူတွေကပြောပါတယ်ရှင်။